မော်ဒိုင်းနိုင်ငံရဲ့ထိတ်တန့်ရာဇဝတ်မှုဆိုင်ရာအစိုးရရှေ့နေဟာဇေယျကြီးမားတဲ့ကျွန်းစုခီးသွားနေရာမှာတွာလာရင်ဇန်နဝါရီလ30ရက်ဗိုလ်နေ့ကတူနဲ့ထုနဲ့တိုက်ခိုက်ခံရပြီးလက်တလုံးစိုးရင်ရတဲ့အခြေအနေကပြန်လည်တက်တာလာပြီဖြစ်ကြောင်းသိရှိရပါတယ်။ ဟူဆေးရှာမန်ဟာအမြင့်မသိလူတယောက်ရဲ့ထုနဲ့တိုက်ခိုက်မှုကိုခံခဲ့ရပြီးဘေဘက်လက်မောင်းမှာဒဏ်ရာရရှိခဲ့တာဖြစ်ကြောင်းရဲကပြောပါတယ် Facebook မှာတင်ထားတဲ့ပို့စ်တစ်ခုအရရှာမန်ဟာမိသားစုနဲ့အတူအိမ်ပြန်လာပြီးအလုပ်တာဝန်တွေကိုဆက်လုပ်မယ်လို့ပြောကြားခဲ့စမှာသူ့လက်မောင်းကိုပတ်တီးစီထားတာကိုတွေ့မြင်ကြရပါတယ်။ဒီမနက်ကတိုက်ခိုက်ခံခဲ့ရပြီးဘေဘက်လက်ကျိုးသွားတယ်လို့ဖြစ်စဉ်အသေးစိတ်ကိုမဖော်ပြဘဲသူကရေးသားခဲ့ပါတယ်။တိုက်ခိုက်မှုဟာနိုင်ငံရေးပြောကတစ်ခုဖြစ်ကြောင်းအဓိကအတိုက်ခံ မော်ဒိုက်ဒီမိုကရက်တစ်ပါတီ MDP ကပြောပါတယ်။ဒါပေမဲ့2019ခုနှစ်မှာထိတ်တန့်ရာထူးတွင်းမြင်ခံခဲ့ရတဲ့အထက်တန်းရှင်တွေရှာမန်ကင်တွယ်ခဲ့တဲ့ရာဇဝတ်မှုတစ်ခုနဲ့ဆက်ဆက်နေတယ်လို့လည်းရဲကပြောပါတယ်။